မင်္ဂလာပါခင်ဗျရန်ကုန်ခေတ်တက်ကနေဒီနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ဘေးရင်ပြည်နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ကအခြေအနေမကောင်းတော့ပဲအရေးနိုင်လာတဲ့အတွက်တောင်ကလေးတိုးချဲ့မြို့ပြစီမံကိန်းမှာမြေကွက်တွေရယူထားတဲ့ဇေကောင်စီဘက်ကရရှိတွေဟာသူတို့ရဲ့မြေကွက်တွေကိုရတဲ့ဈေးနဲ့ထုတ်ရောင်းနေကြတယ်လို့စစ်တပ်သတင်းရင်းမြစ်ကဆိုပါတယ်ရှမ်းပြည်နယ်လာရှုံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ TNLA တပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ရေးတင်းမာနေတယ်ဆိုပါတယ်ရေဦးတော်လည်းနှစ်နှစ်ပြည့်ဖေဖော်ဝါရီတရက်နေ့အတန်တိတ်တပိတ်မှာစိုင်းပိတ်ဆရာမလို့ရုံးပိတ်ဆရာမလို့ပဲမနက်7:00ကနေညနေ3:00အထိနေပဲပြည်သူတွေအနေနဲ့လမ်းပေါ်မထွက်ပဲနဲ့ငြိမ်သက်တိတ်ဆိတ်ချင်းနဲ့ပူးပေါင်းပါဝင်နိုင်တယ်ဆိုတဲ့သတင်းပါဝင်ဒီနေ့နေ့လည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ခုပြမလို့တင်ဆက်ပေးခြင်းတရင်ကတော့ကရင်ပြည်နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ကအခြေအနေမကောင်းတော့ပဲအရေးနိုင်လာတဲ့အတွက်တောင်ကလေးတိုးချဲ့မြို့ပြစီမံကိန်းမှာမြေကွက်တွေရယူထားတဲ့ဇေကောင်စီဘက်ကစစ်အရာရှိတွေကနေသူတို့ရဲ့မြေကွက်တွေကိုရတဲ့ဈေးနဲ့ထုတ်ရောင်းနေကြတယ်လို့ကရင်ပြည်နယ်စစ်ကောင်စီတရင်ရင်းမြစ်တွေစီကနေသိရပါတယ်2018ခုနှစ် NLD ဆိုရလက်ထက်ကစတင်အကောင့်ထဲပေါ်ခဲ့တဲ့တောင်ကလေးတိုးချဲ့မြို့ပြစီမံကိန်းမှာစစ်ကောင်စီတပ်ကတိုင်းမှုဗျူဟာမှုတည်ရင်မှုတွေဟာတိုးချဲ့မြို့ပြရဲ့အချက်အချာဖြစ်လာမဲ့မြေနေရာတွေကိုရယူထားကြတာဖြစ်ပါတယ်။အခုတော့ဇေကောင်စီတပ်ကအရေးနိုင်လာပြီးအခြေအနေမကောင်းတော့တာကြောင့်အဲ့ဒီမြေကွက်တွေကိုရတဲ့ဈေးနဲ့ရောင်းထုတ်နေကြတယ်ဆိုပါတယ်။စစ်ကောင်စီဘက်ကစစ်အရာရှိတွေနဲ့ထွေအုပ်စာသုံးလုံးတွေကခေကောင်းလုံးကမြေကွက်တွေကိုဈေးတက်အောင်လုပ်ပြီးတော့ဈေးကစားခဲ့ကြဒါတွေတောင်ရှိခဲ့တယ်လို့အခုတော့ GNU ရဲ့ထိန်းချုပ်နယ်မြေကြီးမားလာတာတွေထိုးစစ်တွေကျယ်ပြန့်လာတာတွေကြောင့်ဇေကောင်စီဘက်ကလူတွေဟာသူတို့ရဲ့အနာဂတ်မသေးချာမရေရာတော့တာကိုသိလာကြတဲ့အတွက်တုတ်တန်းပန်းချံတဲ့ဈေးတွေကိုသာပနတ်ရိုက်ပြပြီးမြေခွက်တွေအားလုံးကိုတော့အကုန်ရောင်းထုတ်နေကြတယ်လို့ဂင်းပြည်နယ်စစ်ကောင်စီသတင်းကြီးမြစ်ကပြောထားပါတယ်ခင်ဗျဒီတစ်ခါရှမ်းပြည်ဘက်ကသတင်းကိုကြည့်အောင်ရှမ်းပြည်နယ်လာရှုံမြို့နယ်မန်ကောင်ရွာအနီးမှာဇန်နဝါရီလ29ရက်နေ့ကအကြမ်းဖက်စစ်ကောင်စီတပ်ကနေ DNL တပ်စခန်းကိုလက်နက်ကြီးနဲ့စတင်ပစ်ခတ်ရာကနေတိုက်ပွဲဖြစ်ပွားခဲ့တယ်လို့DNL တပ်ဖွဲ့ရဲ့သတင်းရင်းမြစ်တွေစီကနေသိရပါတယ်။ဇန်နဝါရီလ29ရက်နေ့မွန်လယ်ပိုင်းမှာအကြမ်းဖက်စစ်ကောင်စီလက်အောက်ခံတပ်ရင်း904တပ်ဖွဲ့ကတပ်သားတွေဟာတအောင်ပြည်နယ်တမဟာ6စစ်ဒေသမန်ကောင်းကျေးရွာကိုစေကြောင်းထိုးဝင်ရောက်လာပြီးတအောင်မျိုးသားလွတ်မြောက်ရေးတပ်မတော် DNL တပ်ရင်း905တပ်စခန်းကိုလက်နက်ကြီးတွေနဲ့တဖက်သက်ပစ်ခတ်ရာကနေစတင်တိုက်ပွဲဖြစ်ပွားခဲ့တယ်ဆိုရတယ်။အကြမ်းဖက်စစ်ကောင်စီတပ်ကနေအား60လောက်နဲ့စစ်ကြောင်းထိုးဝင်ရောက်ခဲ့တာဖြစ်တယ်လို့အပြန်အလှန်ပစ်ခတ်မှုတွေနဲ့တိုက်ပွဲပြင်းထန်ခဲ့တဲ့အပြင်ညနေပိုင်းမှာတိုက်ပွဲရနာသွားပြီးစစ်ရေးတင်းမာနေစေဖြစ်တယ်လို့သိရပါတယ်ခင်ဗျာအခုတခါစကိုင်းတိုင်းကသတင်းနေနဲ့စကိုင်းတိုင်းတပည့်ရင်းမြို့ပေါ်မှာရှိတဲ့အနောက်ချမ်းကွက်တက်စုပန်းမြိုင်ဘော်ဒါဆောင်နဲ့စီတာဆေးဆိုင်ပါဝင်ရက်ကွက်ကိုဇန်နဝါရီလ29ရက်နေ့မှာအကြမ်းဖက်စစ်ကောင်စီတပ်ကမိရှို့ဖျက်ဆီးခဲ့တယ်လို့မြို့နယ်ပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်တပိုင်းမျိုးပေါ်အနောက်ချမ်းကွက်တက်မှာရှိတဲ့လူနေအိမ်တွေဈေးဆိုင်တွေဈေးဆိုင်ဂန်းတွေနဲ့ပုဂ္ဂလိကဘော်ဒါဆောင်ကျောင်းတွေပါဝင်ရက်ကွက်တွေကိုအချမ်းဖတ်စစ်ကောင်စီတပ်ကအကြောင်းမဲ့မိရှို့ဖျက်ဆီးခဲ့တယ်ဆိုပါတယ်အဲ့ဒီအတွက်မျိုးပေါ်မှာရှိတဲ့ရက်ကွက်နေပြည်သူတွေကတော့ဘေးလွရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့တပိုင်းဒေသခံပြည်သူတို့ကပြောထားပါတယ်အချမ်းဖတ်စစ်ကောင်စီတပ်ကတပိုင်းမျိုးပေါ်မှာလုံခြုံရေးတွေကိုတင်းတင်းကြပ်ကြပ်ချထားတဲ့အပြင် PDF တပ်ဖွဲ့တွေဝင်ရောက်နိုင်တယ်ဆိုတဲ့သတင်းတွေကြောင့်အဲစင်းစစ်တပ်တွေနဲ့ပြည်သူတွေကိုအကြောင်းမဲ့ဖမ်းဆီးဓာတ်တွေကိုပါလွတ်ဆောင်နေတယ်လို့သိရပါတယ်ခင်ဗျဒီတစ်ခါຫນွေဦးတော်လန်ရေးနှစ်နှစ်ပြည့်ဖေဖော်ဝါရီတရက်နေ့စစ်အာဏာရှင်တော်လန်ရေးအတန်တိတ်တပိတ်မှာစိုင်ပိတ်ဆရာမလို့ရုံးပိတ်ဆရာမလို့ပဲလမ်းပေါ်မထွက်ပဲငြိမ်သက်တိတ်ဆိတ်ချင်းနဲ့ပြည်သူတွေအတူတကွပူးပေါင်းပါဝင်နိုင်ပါတယ်လို့တော်လန်ရေးအင်အားစုတွေကတိုက်တွန်းပြောဆိုထားပါတယ်ဖေဖော်ဝါရီလတရက်နေ့မနက်7:00ကနေညနေ3:00အထိပြည်သူတွေအနေနဲ့စိုင်ပိတ်ဆရာမလို့ရုံးတွေလည်းပိတ်ဆရာမလိုပဲအပြင်မထွက်ဖဲငြိမ်သက်တိတ်ဆိတ်ချင်းနဲ့စစ်အာဏာရှင်ကိုစန့်ကျင်ကြောင်းပြတာတဲ့ຫນွေဦးတော်လန်ရေးနှစ်နှစ်ပြည့်အတန်တိတ်တပိတ်ဖြစ်ပါတယ်လို့ဆိုပါတယ်အဲ့ဒီနေ့မှာမနက်7:00ကနေညနေ3:00အထိလေးပဲလမ်းပေါ်မထွက်ဖို့အဓိကဖြစ်ပြီးတော့အတန်နဲ့ညီတချီတဲ့ရုံကြဖို့ပါပဲလို့ဒေါ်လန်ရေးအင်အားစုတစ်ခုရဲ့တာဝန်ရှိသူတို့ကလည်းပြောထားပါတယ်အခု2023ခုနှစ်ကိုအဆုံးသက်တိုက်ပွဲအတွက်အဆုံးဖြတ်နှစ်သတ်မှတ်ထားကြတဲ့အတိုင်းအာဂုံထုတ်ရုံးကတိုက်ပွဲဝင်သွားကြဖို့ဖြစ်တာကြောင့်လူလူတရက်လုံးအနေနဲ့တတန်နဲ့ညီ
တချီတဲ့ရုံကြပြီးအဆုံးသက်တိုက်ပွဲကိုအတူတူခြိတက်ကြဖို့တိုက်တွန်းနှိုးဆော်အပ်ပါတယ်လို့တော်လိုင်းအင်အားစုတွေနဲ့တပိတ်အင်အားစုတွေကနေတိုက်တွန်းထားကြပါလိမ့်ခင်ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သက်ကနေဒီကနေ့နေ့လည်ခင်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ